အခုဒါဒါရှင်းလာကြောက်လာပြီပေါ့နော်အဲ့ဒါသိပြီးတော့ရှေးကိုဘယ်လိုမြင်လဲပေါ့အချင်းနေအဲ့ဒါလည်းဇလို့ချုပ်ပြီးတော့မေးနေတော့အဲ့တော့ဟိုခုနကမူပြားဆိုတော့တိစုဆူနေကြီးပေါ့နော်နိုင်ငံရေးပြဿနာနိုင်ငံရေးကဖြစ်ရှင်နေလို့ပြောတဲ့အခါကျတော့အခုကိစ္စမှာနိုင်ငံတကာကလည်းပါလာတော့အခုအာဆီယံသွားဖို့ဟာဟိုဖက်ကခွင့်မပြုဘူးဟိုခွင့်တော့ပြုတယ်ဒါပေမဲ့ဟို condition တွေရှိတယ်ပေါ့နော်ဘယ်ချမ်းဆိုဟိုမှာဒေါ်ဆန်းစီရဲ့ payment rate လို့မလာဘူးဆိုတော့စသဖြင့်သတင်းတွေအများကြီးဖြစ်နေဒီနိုင်ငံတကာရဲ့အာဆီယံပါဝင်နိုင်ငံတကာရဲ့အကြောင်းဝင်ဆောင်ရွက်ပေးမှုပုံမှာဒီ PPS နဲ့ဘယ်လိုမြင်လဲဗျ။တေးကြတာကတော့ကျွန်တော်တို့နိုင်ငံတကာရဲ့ဒီပါပုတ်မှုကူညီမှုတွေနဲ့လိုအပ်ပါတယ်။အဲ့လိုအလိုပဲကျွန်တော်တို့ဒီ PPS နဲ့ဆိုရင်တော့ဒီအလိုတည်တဲ့အတိုင်းပါပဲ။ကျွန်တော်တို့ဒီ NCA လက်မှတ်ရထိုးစင်းမှာဘူလန်မကအပါဝင်ကျွန်တော်အတီးတဲ့နိုင်ငံတွေရှိပါတယ်။ဒီတီကြပြောရမယ်ဆိုရင်တော့ကျွန်တော်ဖပြပြညာချက်မှာလည်းကျွန်တော်ဖော်ပြထားပါတယ်ကျွန်တော်ကုလသမဂ္ဂပါမယ် EU ပါမယ်တရုတ်ပါမယ်ကျွန်တော်အီမီဂျင်းနိုင်ငံတာဖြစ်တဲ့အိန္ဒိယထိုင်းဂျပန်ပေါ့နော်အဲ့အတိတ်သက်နိုင်ငံတွေကိုဗမာပြည်မှာရှိနေတဲ့နိုင်ငံပြဿနာပေါ့နိုင်ငံအကြတဲ့ပေါ့ဘုံညချမ်းကြီးဆွေးနွေးမှုကျွန်တော်ဆွလို့လာမသိပါဘူးအခုဒီနေရာမှာရှင်းရှင်းပြောရင်တော့ကျွန်တော်ဒီနေ့ကလာမှတွေ့ပါဆွေးနွေးပါဆိုကျွန်တော်ပြောနေတာဟာဒီဒီမိုကရေစီရေးဖက်တွေရေးနေမဟုတ်သေးဘူးရှိနေတဲ့နိုင်ငံပြည်ပခနောက်ထပ်လည်းရွေးကောက်ပွဲပေါ်မှာချိန်ဖြစ်လာတဲ့နိုင်ငံအကြက်တက်ဖြစ်ရှင်ကြီးကိုကျွန်တော်ဦးစားပေးဆိုတော့ကျွန်တော်ပြောနေတာဖြစ်ပါတယ်။ဒါကိုဖြစ်ရှင်းဖို့တော့ဒီပြဿနာကိုကြောင်းဝင်ဖြစ်ရှင်းဖို့တော့ကျွန်တော် PPSC နေနဲ့ဆိုရင်တော့အာဆီယံပေါင်းဝင်အသိသိနိုင်ငံတွေကိုကျွန်တော်တရားဝင်စာရေးပြီးတော့ကျွန်တော်တောင်းဆိုခဲ့တယ်။ပြီးတော့အဲ့ဒီကိစ္စကိုအဓိကထားဆောင်ရဖို့တော့ကျွန်တော်ကိုယ်စီနဲ့တူခန့်အပ်တောင်းပေးအပ်ခဲ့တယ်။အဲ့ဒါဆိုအားလုံးဒီအတိုင်းပါပဲ။ဥဟန်ရောင်းဝယ်ပေါ့နော်။ဥဟန်ရောင်းဝယ်ဆိုတာကျွန်တော်တမပီရပါနမဆိုတမတာဖြစ်တယ်။ဒီသမိုင်းစာရှိပါရဲ့သားသူ့ PPS ရဲ့ပုံစားဒီနိုင်ငံတကာရဲ့အကြောင်းဝင်ဆောင်ရဲ့မှုတွေကိုဖြစ်ပေါ်လာဖို့တော့တောင်းတပိတ်ခတ်အပ်ပြီးတော့မှကျွန်တော်ကုစင်းကျွန်တော်တဆက်နိုင်ငံလိုက်ကျွန်တော်ထိပ်သွေးပြီးမှဆောင်ရနေတာရှိတယ်ဒါကြောင့်ကျွန်တော်တို့ရဲ့ကြိုးပမ်းမှုပေါ့ဘာကြောင့်ကျွန်တော်ဒီလိုကြိုးပမ်းတဲ့ဆိုရင်တေးကြတာကတော့ဗမာပြည်နဲ့ငိုက်ပြတနာဖြစ်ရှင်းတဲ့နေရာမှာတဆက်ရကျွန်တော်တို့ဟောဖြစ်ဖြစ်ရှင်းမှာဖြစ်ပါတယ်ဆိုလိုတာကတော့ကျွန်တော်အစည်းအဝေးနဲ့ကျွန်တော်ကိုပိုင်မှုတွေမစ်ရှင်နဲ့ ownership ဖြစ်ဖို့အတွက်ရည်ကြီးပါတယ်ဆိုတော့ကျွန်တော်နိုင်ငံတကာပါဝင်မှုနဲ့ကျွန်တော်ကြိုဆိုတယ်ဖိတ်ခေါ်တယ်ကဏ္ဍနဲ့ဒါမှဗမာပြည်ရဲ့နိုင်ငံပြည်နာဖြစ်ရှင်းမှုကဗမာပြည်ရဲ့နိုင်ငံတော်အချင်းနဲ့ကန်ကြီးတဲ့ဖြစ်ရှင်းမှုဖြစ်ဖို့လို့ပြီးကျွန်တော် UN Special Invite နဲ့လည်းကျွန်တော်တို့ PPDC နဲ့ကျွန်တော်ပုံမှန်တွေ့ဆုံမှုရှိခဲ့တယ်ရှိတဲ့ရှိနေတဲ့ဆက်လက်ကြိုးပမ်းပါမှာပဲဒီ ASEAN Special Invite နဲ့ပြုနိုင်ရည်ပြတော့ကျွန်တော်ဆက်လက်ကြိုးပမ်းနေကြပါတော့ဒါမှကျွန်တော်ဖြစ်ချင်းတဲ့သဘောထားနဲ့စံသားလေးကိုတော့ဖြစ်ဒီခုနပြောတဲ့ NCA တဲ့သူပြည်နိုင်ငံတွေအားလုံးတော့ကျွန်တော်ပြပူပြီးတော့မှကျွန်တော်ကြိုးပမ်းနေတာပေါ့။ဒါပေမဲ့တေးကြတာကတော့နိုင်ငံတကာဗာဖို့မှုဝန်ရမှုတတနေတော့ဒီပြည်နိုင်ငံရဲ့ပြည်သနာဖြစ်ချဖို့ပြောတော့ကျွန်တော်မလို့လာဘူးထင်တယ်။ဥစားရင်တော့ဥစားရင်ကကျွန်တော်ကြိုးပမ်းအားထုတ်ရလိမ့်မယ်လို့ကျွန်တော်ထင်တယ်။နိုင်ငံရေးဆန္ဒရှိမှုပေါ်မှာလည်းမူတည်တော့အချင်းတွေရတော့ပို့မှုပေါ့။အခုချင်းတွေမှာဆိုရင်တော့ကျွန်တော်မြင်ကြည့်တာကတော့ဒီဘယ်အားလုံးကတော့တွေ့ဆုံဆွေးနွေးဖြစ်ချာရေးလည်းမခန့်သေးတဲ့အချင်းတွေမျိုးကျွန်တော်တွေ့ရတာပေါ့နော်ကျွန်တော်တွေ့ကြုတ်ဖြတ်တတ်မှုရဆိုရင်လည်းအချိန်တကူတော့ယူရလိမ့်မယ်လို့ကျွန်တော်ထင်တယ်ဒီပြဆုဆွေးနွေးရေးဒီပြဿနာအကြက်တဲကိုဖြစ်ရှင်းတဲ့သဘောဝိုက်ဖို့ရောက်ပြီးပြဆုတာတော့နိုင်ငံတကာတောင်းအားတွေဖိအားတွေလည်းလိုအပ်တာဖြစ်တယ်လို့ကျွန်တော်ကိုယ်တိုင်အားထုတ်မှုဒီကကြီးကြီးဆိုတော့လက်ခံမှုပေါ့နော်ဒါကိုတွေ့ဆုဆွေးနွေးဖြစ်ရှင်းမှရမယ်ဆိုတဲ့လက်ခံမှုပေါ့လို့နိုင်ငံရေးဆန္ဒဆွေးနွေးဘက်တွေမှာရှိမှဖြစ်လာလိမ့်မယ်လို့ကျွန်တော်တို့ပြောနေဟုတ်ကဲ့ဒီခုချွတ်ချင်မှာအဲ့တော့ရှေးကိုဘယ်လိုမြင်လဲပေါ့နော်တော်တော်များတော့ပါသွားပြီအခုပြဿနာကတစ်ဖက်ကလည်းစရအနာတိတာရှေးလာရှိပြီးတစ်ဖက်ကလည်းဒီနဇမ်မတာတွေဖွဲ့ပြီးတော့ဟို PDF ဒီ UNDP နဲ့လုံနေတာရှိတယ်ပေါ့နော်နောက်နေအသီးသီးမှလည်းသူ data ဆိုင်ရာ PDF တွေနဲ့တိုက်ပွဲတွေကတော်တော်နေစဉ်လိုလိုကြားနေရတယ်ကျွန်တော်အဲ့ခါကျတော့ရှေးကဘယ်လိုတိုက်ပွဲတွေပြင်းထန်လာမလားဘယ်လိုဖြစ်မလဲရှေးကိုဒီပြဿနာဘယ်လိုပြည်လဲသွားမလဲဘယ်လိုမြင်လဲဗျဟိုနိုင်ငံရေးဆိုတာတော့ဟိုခမန့်ရခက်တာပေါ့။ဒါပေမဲ့ရေဘူးကအဖြစ်ပြောမှဆိုရင်တော့ချင်းနေရတော့ပုံမှုဆိုးွားလာလိမ့်မယ်လို့ကျွန်တော်ဒီလိုပဲခြုံရပြောလို့ရတာပေါ့။အဖြစ်ပြချင်းတော့ဒီ account ထဲမှာဥပ္ပီပဲနဲ့ပုံမှုဆိုးွားလာချင်းနေရော။ဘယ်ပေါင်းစုပေါ့နော်။နိုင်ငံရေးအကြက်တဲ့စီးရီလည်းနဲ့ကပ်ပြီးဒီကစီးရီပြီးဒီကတွေပြီးစီးပွားရေးဆက်အကြက်တဲ့လေပြီးတော့မှကျွန်တော်လူမှုဆက်စိတ်ခေါ်မှုတွေဒီလို service ဆက်ချောင်းနေတဲ့ကျွန်တော်ဒါစီးရီနဲ့ကပ်ပြီးဒီကနဲ့သူ service ဆက်ချောင်းတွေအများလာပြီ။အခုစင်းလုံးကြီးကကြည်လာပြီအဲဆိုစီးပွားရေးရမပြေတတ်ဘူးအစတော့ပြောမယ်ဆိုရင်တော့ပကတိအတိရှင်နေတဲ့ချင်းနေရပြောမယ်ဆိုရင်တော့ကျွန်တော်လေးကရှေ့မှာဒီအခက်ခဲနဲ့စိတ်ခုမှုတွေညင်ဆိုင်ရနိုင်မယ်လို့ကျွန်တော်ဒီလိုပြောနေတယ်
ဒါတော့ဖြစ်လာနိုင်တဲ့အခင်းချင်းပေါ့နော်ဒါလက်နက်ကပြည်ပခါတွေပုံမိုးကြပြလာနေတဲ့အချင်းတွေလာလာရှိတယ်အဲ့ပုံမှာအချိန်ကပြီးမှပြည်သူလူကြီးကနေတိခိုင်မှုနေနာမှုတွေစေပေးဆောင်တွေကပုံကြီးကများလာမှအချင်းတွေရှိတယ်ဒါပေမဲ့မှာပဲစီးပွားရေးပြဿနာဆိုရင်လည်းအားလုံးလည်းသိတဲ့အတိအကျတိုက်ပါပဲအခုဆိုရင်တော့ဒီကျွန်တော်တို့အခုချစ်တတိဒီဗန်စနေနေတဲ့ပေးချမလဲဗာလိုက်သေးဘူးဆိုတော့စီးပွားရေးနေမြူနာမှုတွေကပုံမိုးထွက်လာတယ်ဒေါ်လာဈေးနှုန်းတို့ရွှေဈေးနှုန်းတို့ဖြစ်နေတယ်အဲ့ပုံမှာအချိန်ကပြီးဖြစ်လာတဲ့လူမှုရေးပြဿနာပေါ့ကိုဈေးနှုန်းဆိုရင်လည်းတည်ရိတ်တက်လာပြီပေါ့နော်အဲ့တော့ဒီအချိန်ဒီအောက်မှာကျွန်တော်တို့ဒီ PPS နေနဲ့ပြောမှဆိုတော့ကျွန်တော်တို့ရီမတ်ချက်ခုနှစ်ချက်ကိုကျွန်တော်ချမှတ်ထားတာပေါ့ဒီကောင်းတဲ့ဖို့အတွက်အဲ့ရီမတ်ချက်ကိုကောင်းတဲ့ဖို့ဘူးတော့ဆိုရင်အခုကျွန်တော်တို့ပြီးခဲ့တဲ့ PPS စီဝေးကနေပြီးတော့အဲ့ရီမတ်ချက်ခုနှစ်ချက်ကောင်းတဲ့ဖို့ဘူးလုံငါအဖွဲ့တစ်ခုဖွဲ့စည်းတောင်းပေးရတာရှိတယ်ဟမ်ရီမတ်ချက်ခုနှစ်ချက်ပြောလို့ရလဲပဲကျွန်တော်တွေ့တော့တွေ့အချင်းယူရီမတ်ချက်ခုနှစ်ချက်တော့ကျွန်တော်ဟိုသူပြညညာချင်းမှာပါတယ်ခုနှစ်ချက်ပါပဲဒီပါမတ်ချက်ကတော့ကျွန်တော်အလုပ်တည်တဲ့တိုက်ပါပဲဒီဖန်စီခံဒီဆက်အနာသိပြီးရတော့မှဖန်စီခံတဲ့ဟာလေကျွန်တော်ဒီနိုင်ငံရေးခေါင်းဆောင်ပေါင်းပြည်သူလူထုအလုပ်တော့ပေးဖို့ရပြီးတော့နိုင်ငံရေးမတူညီဘူးနိုင်ငံရေးမတူညီမှုဆိုတာတော့ခုနတော့ရှိနေတဲ့နိုင်ငံအကြက်တက်ပေါ့ဟိုဗမာပြည်မှာရှိနေတဲ့နိုင်ငံပြည်သနာအစုံလုံးပြောတာမဟုတ်တော့ဘူး2000ရုပ်ကပေါ်ပေါ်မှာချိန်တိုင်းဖြစ်တာနိုင်ငံအကြက်တက်ကိုဖြည့်ရှင်းဖို့ဒါပြီးတော့အဲ့လိုဖြည့်ရှင်းတဲ့နေရာမှာတော့ပါဝင်သေးပါဝင်ထိုင်တဲ့အားလို့ပါဖို့ပြီးတော့နိုင်ငံတကာရဲ့ပါဖို့မှုနဲ့ဖြည့်ရှင်းဖို့ပြီးတော့နောက်နံပါတ်၃ချက်ကတော့ကျွန်တော်တို့ဒီလက်ရှိစတက်အာဏာသိမ်းယူထားမှုပေါ်မှာချိန်တိုင်းရှိနေတဲ့တိုက်ဒီတက်ပြီးရအာဏာကိုအမြတ်ဆုံးဒီဒီမိုကရေစီအရသာဆိုးရအောင်လက်ခက်အာဏာအမြတ်ဆုံးလက်ပြောင်းနိုင်ရေးပြန်ပေးဖို့အတွက်ဒါတော့ဟုတ်ဒီ၃ချက်ချက်ချင်းကောင်းတဲ့ဖော်ရမယ်ဆိုဒီမှာကျွန်တော်ကောင်းတဲ့ဖော်ဖို့တော့ဒီပြင်ဆင်နေတာဖြစ်ပါတယ်ခမီးလို့ရအဲ့တော့အခုပြောမြအဝေဖန်တာအခုဖြစ်အချွန်းလေးပွဲတွေမဖြစ်ဘူးအာနာသေးရနေစားတာပေါ့လေဇန်လိုက်ရတော့ဆိုအဓိကတောင်းရှိတာစစ်တာရက်လို့ပြောရင်ရောမျိုးဝင်းနေတဲ့စစ်တာကိုဘယ်လိုများနောက်ဆုံးညကိုချုပ်တမတော်ပေါ့ဘယ်လိုများလိုက်တွန်းချင်လိုက်တာညကိုချုပ်ဒီအခုဆိုတော့ဒီစစ်တာအာနာဒီအာနာသိမ့်လိုက်ရတာဖြစ်စင်တဲ့ပဲသဘူးဆိုတော့ဟိုကနှစ်ဖက်စလို့တော့ပြောနေကြတာပေါ့နော်ဒါမသေးကြတာကတော့ဒီလက်နဲ့ကိုက်ပြီးတော့လက်နဲ့ခြေကန်တယ်ဒီအနာသိနိုင်မယ်ဆိုတဲ့ဆိုတဲ့ကဒါလုံးဝမဖြစ်တဲ့ကိစ္စဖြစ်တယ်ဘလို့ပဲပြဿနာရှိခက်အနာသိယူပြီဆိုကြတဲ့ကဒါတော့အနာသိနေတဲ့သူရဘလို့အချက်တော့ပုံကြီးမလိမ့်မယ်လို့ကျွန်တော်ဒီလိုပဲညွန်နေတယ်ခံဒီလိုပဲကျွန်တော်ရှင်းမြင်တာပေါ့နော်ဒီလိုပဲကျွန်တော်ခံယူထားတယ်ဆိုလိုတာကတော့တန်နိုင်တဲ့အစိတ်ထိကျွန်တော်ပြောပြီးပါပြီ28ရက်နေ့မှာကျွန်တော်တတ်မှတ်တော့ဆိုရအောင်ကျွန်တော်တီးကြပြောတယ်နိုင်ငံကြီးနေပဲရှင်းပါအကြဖက်မဖြစ်ကျွန်တော်ဆိုအဲ့လိုမျိုးဖြစ်လာမှာဆို28 29 30 31မိကကျွန်တော်စောက်ကြည့်နေတယ်ဒါမှနောက်ဆုံးအာနာသိလိုက်တယ်ကျွန်တော်ဒါမျိုးမဖြစ်မရရအောင်ကျွန်တော်ညှိခုညှိရမှာဖြစ်တယ်သဘောဝဲပေါ်မှာညှိနိုင်တဲ့ capacity ရရှိရမယ်တိုက်ပြီးတွေ့စေတနာရှိမယ်ဆိုရင်ညှိခုညှိကြမယ်ကျွန်တော်ဆိုတာဒီလိုမျိုးမဖြစ်နိုင်ဘူးဆိုတော့သူတို့ကြို့မတွေ့ကြဘူးလားမျက်မြင်ရှိကြမယ်ဆိုရင်လည်းတိုက်ပြီးရကောင်းဆောင်နေငယ်ရကောင်းဆောင်ဒါမှအာနာသိမှုနဲ့ဖြစ်သွားတယ်ဖြစ်သွားတဲ့အတွက်တာဝန်ရှိမှုရပြောမယ်ဆိုရင်တော့အနာသိနေခြင်းအဖြစ်ဘာဖြစ်သွားလဲအနာသိနေခြင်းအဖြစ်ဒီမိုကရေစီအသင်ကူပြောင်းမှုလုံးဝရပ်တန့်သွားလဲနောက်ပြန်ဆုံးသွားလဲညချိုင်းလုပ်ငန်းစဉ်တစ်ခုလုံးရပ်သွားတယ်အခုဆိုရင်စည်ရီးပြည်ပခါတွေပို့ချက်ပြလာတယ်စီးပွားရေးဆိုရင်လည်းကိုဗစ်ကာလမှာကနေအကြဆင်းတဲ့စီးပွားရေးအနာသိမှုတွေသူပို့ဆိုးသွားတယ်အဲဆိုတော့ကောင်းလာပဂရီမီးပြင်းချင်းတွေရပြည်သူလူထုခံစားနေရတာပြောမှဆိုတော့အားလုံးအဆိုးကြီးပဲပို့ဆိုးလာမှအခြေအနေရှိတယ်ဒါကြောင့်မို့အနာသိတဲ့ဖြစ်စဉ်ကတော့လုံးဝတက်ပြီးတွေ့လာလာလည်းမကောင်းဘူးအာနာမသိပါနဲ့ဆိုတော့ကျွန်တော်အာနာသိတဲ့ဖြစ်စင်ရတက်ပြီးမှဖြစ်ခဲ့ပြီဒါအလားတူဖြစ်လာမှဆိုလို့ကျွန်တော်အာနာမသိခင်နဲ့ကျွန်တော်ပြောခဲ့တွေးပါညှိနှိုင်းပါဆိုတာဟာတစ်ခါကြာရင်ကျွန်တော်ဒီနေရာမှာတော့ကျွန်တော်ပုံမင်းပြောနေတယ်ဒီစတက်အာနာမသိခင်မှာကျွန်တော် EU တွေကတောင်းဆိုတယ်နိုင်ငံကြီးရပြုစုဆွေးနွေးဖြစ်ရှင်းပါဆွေးနွေးပါဆွေးနွေးပါဆိုတာဟာအဲ့ကလာမှလက်မခံတာအင်းဒီထောက်ခံတဲ့မြားစုကကျွန်တော်ဘာကြောင့်ဆွေးနွေးကြလို့လဲပေါ့ဆိုလိုတာကျွန်တော်ယုံကြည်ထားတာဒီတိုက်ပြည့်နိုင်ငံပြည်ထောင်နာဖြည့်ရှင်းတဲ့နေရာမှာလူလူကြီးချက်တင်ကြောင်းလိုက်တယ်ဆိုတော့ mandate ခုနဲ့မရပါဘူးပြောမည်ရှိဘူးလို့ပါတယ်မှန်တယ်လူတော်ယူချက်နဲ့တည်းယူချက်ခံကိုယ်စီတည်းဖြစ်တဲ့ယူတော်ကြီးရဲ့ဆိုးရဖြစ်ပြီးဒါပေမဲ့ဒါကိုကျွန်တော်တို့ကဖြစ်ပြဿနာဖြစ်လာမှာဆိုလို့အဲ့ကလာမှာကျွန်တော် EU တွေကတောင်းဆိုတယ်ကျေစုဆွေးနွေးဖြည့်ရှင်းပါဆိုတာဟာဘာဆွေးနွေးကြလို့လဲစတဖရကြိုက်လည်းပြောတယ်ဆိုပြီးတော့မှကျွန်တော်တို့ဆော်ဆွဲအခုဒီနေ့ကလာမှကျွန်တော်တို့ကပြဆိုဆွနေဖြစ်ရှင်းပါဆိုပြောတာကိုစတလည်းမကြိုက်ဘူး
ဘာကြောင့်ဆွနေကြလို့ပဲဘာလို့ဆွနေကိုအကျိုးမှခံကြည့်နေလဲအဲမင်းတို့ဘာအတွက်ဘယ်ဖဲနေလိုက်ပြောနေတာလဲဆိုတာဟာအဲဆိုတော့ဒီတိုက်ပြည်နဲ့ငယ်တန်တဲ့ဟာဒီလိုမျိုးသွားနေတဲ့အချိန်ကြီးကနေရောကြောင်လွန်ပြီးတော့ပေါ့နော်ဒီဘက်ဆိုတဲ့အချိန်ကြီးရဲ့မိမိဆိုတဲ့အတ္တမနာအချိန်ကြီးရဲ့ဒါကြီးကြောင်လွန်ပြီးတော့မှပြည်သူလူထုမျက်နှာမူပြီးတော့မှဖြည့်ရှင်းတဲ့အချိန်ကြီးရောက်မှာပဲဒီတိုက်ပြည်ပြဿနာပြည်နယ်နေမယ်လို့ကျွန်တော်ဒီလိုပဲယူသရှိရှင်းမိပါတယ်โอเคโอเคโอเคเจตสุทุติมาแล้วครับ